တော့ဘယ်လိုပြောမလဲတော့လမ်းဘေးကကောင်းတော့တည့်ရမှာအဲ့တော့လမ်းဘေးကအတွေ့ပဲပေါ့တည့်ရမှာအဲ့တော့နည်းနည်းတော့မာယူရဲ့တော့စံလာပေါ့အဲ့လိုမှုပေါ့နော်ဂျန်တဲ့လူတွေလည်းသူ့မှုနဲ့လူပေါ့တည့်ရမှာအဲ့တော့ကိုမှုနဲ့ကိုချစ်ကြတာပေါ့ပြောမယ်ဆိုရင်တော့ငါတော့မင်းကိုချစ်တာတကောင်ကာမမှာမရှိဘူးမင်းကြည်လာစင်တော့တက်တစ္ဆာမရှိတယ်လေမှာအချစ်ကိုတစ္ဆာမရှိတာရုပ်ဆိုးပြီးအကျဉ်းတန်လို့ကျွန်တော်လည်းမကြည့်ရသေးဘူးကျွန်တော်တည့်ရမှာအရင်တော့ပြေပါမလားတော့မသိဘူးလို့တော့လောက်ထားတာဘယ်လိုပြောမလဲနည်းနည်းတော့ကျွန်တော်တော့ဟိုဟာဘယ်လိုပြောမလဲပထမအဦးဆုံးဆိုတော့ပုံမှန်တော့မဟုတ်ဘူးပဲပြရမှာတော့အရင်တော့ music video လောက်ပဲရိုက်ဘူးတာဆိုတော့လေအဲဒီကကျတော့ dialogue တွေချက်ရတာပြရမှာပြီးတော့ character နည်းနည်းမိအောင်ကြိုးစားရတာအဲလိုကြိုးစားရတာနည်းများတာပေါ့အဆုံးတော့လေစင်ပြေသွားရင်ထင်တာပါပဲသူ့ကိုပတ်စံပေးပြီးခိုင်းတယ်လို့ပြောချက်ပစ္စာရှိတယ်ဟုတ်သက်ရှင်အော်ဘယ်လိုပြောမလဲဟိုခေါလုံးစုံတဲ့ကောင်မှဟိုလုတ်ပြုတ်ဆောင်ဘယ်လိုပြောမလဲဒီဇက်ဝင်ငန်းတစ်ခုကိုလုတ်တဲ့ကောင်မှတော့ကျွန်တော်ကခုနကပြောဆိုပထမအဆုံးလက်ပြနေတော့ကျတော့ကျွန်တော်မားသွားမှာတော့ကျွန်တော်ကြောက်တာပါတကယ်မားမားပါတယ်ခဏခဏဟိုဂိုင်ဒါကတော့ဒီလိုမျိုးပေါ့ဟိုဘယ်လိုပြောမလဲကျွန်တော်အစဉ်ပြေမဲ့ပုံကနော်ဟိုကိုနေချင်းသလိုနေလို့ရတယ်ဗျာတကယ်မှာဟိုခဲကားကြီးနေတယ်နေလို့ရတယ်တကယ်မှာဘာမှတိတ်ပြီးတော့ stress မတိတ်မပိဘူးတကယ်ပါလွတ်လွတ်လပ်လပ်ပဲရင်ထဲပွင့်ရင်ပွင့်မလိုက်လို့ရတဲ့ character ဆိုတော့အဲ့ဒါကြောင့်ပဲကျွန်တော်ရိုက်ပြတယ်ဟုတ်ကျွန်တော်ဘာမှတော့ပြောဘူးကျွန်တော်ကဟိုအားတော့ရှိပါတယ်ကျွန်တော်လိုအပ်ချက်တွေအများကြီးရှိပါတယ်ကျွန်တော်လည်းဟိုကြိုက်တယ်ဆိုတော့ကျွန်တော်လည်းစိတ်ချမ်းသာတာပေါ့ညာဟုတ်တော့ကြာဟိုလောက်တာတစ်ခုခုလွဲမသွားတာတကယ်ပါဆောက်တွဲပြသွားတယ်ပါဆိုရင်အကောင်အားနာဖို့ကောင်းတယ်အဲ့ဘာတော့အဆင်ပြေတယ်ဆိုတော့လည်းကျွန်တော်လည်းအဆင်ပြေပါတယ်ခင်ဗျ။ဟုတ်ဒီကောင်မျိုးကိုနားချင်အောင်လုပ်တယ်။ကြည့်လို့လည်းမရတော့။တင်တော့မတင်ရဘူးဗျ။တင်တော့မတင်ရအောင်ကျွန်တော်လည်းကျွန်တော်ဘယ်လိုမျိုးပေါ့ဟိုဘယ်လိုပြောမလဲဗျ။ကိုလှုပ်ခြင်းတို့ကိုလှုပ်ပြီးကိုနေခြင်းတို့နေလိုက်တာပဲတဲ့မှာ။အဲ့တော့ဟိုခုနိုင်ကြီးကတော့ခုနိုင်ကြီးကတော့နင်းဘာမှဟိုမပြင်းတော့ဘူး။စိတ်ထဲရှိတာအကုန်လှုပ်တော့ကျွန်တော်တို့ကလည်းအဲ့လိုမျိုးကိုကိုကြိုက်တာ။တဲ့မှာစိတ်ထဲရှိတဲ့အတိုင်းပဲနေတဲ့တော့အဲ့ဒါဘုအဆင်ပြေပါတယ်အဲ့တော့တို့လည်းတို့လုတ်ချင်တာလည်းကိုလည်းကိုလုတ်ချင်တာကိုလုတ်ပါကျွန်တော်ကြိုက်တယ်ကျွန်တော်ရုပ်ရှင်ကိုကြိုက်တယ်ဒါပေမဲ့ကျွန်တော် music ကိုပဲအဓိကဖိလုပ်ပြတာပါလေကျွန်တော်ငယ်ငယ်လေးကဟိုဒီမြန်မာကားရေးလည်းကျွန်တော်ကြိုက်တယ်ဟိုရုပ်ရှင်ကိုပေါ့လေကျွန်တော်ကြိုက်တယ်ကျွန်တော်ကြည့်ပြကျွန်တော်ကတော့ဘယ်လိုပြောမလဲတော့လမ်းဘေးကကောင်းဆိုတော့တည့်ရမှာအဲ့တော့လမ်းဘေးကအတွေ့ပဲပေါ့တည့်ရမှာအဲ့တော့နည်းနည်းတော့မာယူရဲ့တော့စံလာပေါ့အဲ့လိုမှုပေါ့နော်ဂျန်တဲ့လူတွေလည်းသူ့မှုနဲ့လူပေါ့တည့်ရမှာအဲ့တော့ကိုမှုနဲ့ကိုချစ်ကြတာပေါ့ဗျာပြောမယ်ဆိုရင်တော့ဒါတော့ကြည့်ကြည့်ပါဦးအဆင်ပြေပါတယ်အဲ့လိုတော့အဆင်ပြေပါတယ်အကုန်လုံးကသူ့ဟာနဲ့သူအကုန်လုံးက experience ရှိပြီးသားပဲကျွန်တော်ပဲ beginner ဖြစ်နေတာပေါ့ပြောပါကျွန်တော်ပဲ beginner ဖြစ်နေတော့ကြာတော့အဲပြောမယ်အဆင်ပြေပါတယ်ပြောပါဟိုဒါပေမဲ့ကျွန်တော်အရင်ကတော့ဘယ်လိုမျိုးတော့တို့ကျွန်တော်တွဲခေါ်ရတာမျိုးတော့မရှိပါဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တိတ်တော့မမာဘူးကျွန်တော်တော့အဆင်ပြေနေတာပဲမှရင်လည်းဟိုဟာပြောကြပါလေပြပါဘာဖြစ်နေညာဖြစ်နေဟိုရှိတိုင်းလည်းရှိလာသလိုပေါ့ဗျဟုတ်တယ်ပါကျွန်တော်လည်းနေနေစဉ်းစားရမှာဟိုပုံစံလေးတွေဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲအားလေးစဉ်းစားပြီးတော့အစီအပြေတွေကြည့်လို့အောင်လိုအပ်မှုရှိတဲ့အပိုင်းအတိုင်းသူကအများကြီးကြည့်ပေးတယ်အများကြီးကျွန်တော်ဘာလုပ်လို့ကောင်းပါလဲဆိုတော့မပြောပါဘူးဟောသူအများကြီးပြောတယ်သူအများကြီးပြောတယ်အဓိကကတော့သူကဒီကျွန်တော်စိတ်ထဲမှာဘာရှိလဲဆိုတော့သူသိတယ်ပြီးတော့ကြာသူမတားပါဘူးတကယ်မှာဒါပေမဲ့ဒီလိုမျိုးတဝင်တော့တူတာပေါ့တကယ်မှာအချက်ကားတွေတော့ကြိုက်တာတော့မကြိုက်ဘူးအဲ့လိုလည်းမဟုတ်ပါဘူးတကယ်မှာကျွန်တော်လည်းကျွန်တော်ကိုနိုင်ကလည်းအဲ့လိုတကယ်မှာမင်းမင်းရဲ့ပူတိပူတက်လုပ်ပြီးအချက်ကားတွေကြိုက်ရတယ်ကျွန်တော်ကိုနိုင်လည်းမကြိုက်ဘူးတကယ်မှာအဲ့တော့ကိုနဲ့လိုက်မဲ့ပုံစံကိုလုံးနိုင်မဲ့ပုံစံမျိုးပဲရိုက်ဖြစ်ခဲ့ရင်ညိုက်ပါဟိုကျွန်တော်လည်းမှုကိုတော့ကျွန်တော်နားလဲတယ်တကယ်မှာမှုကိုလည်းကျွန်တော်နားလဲတော့ကျွန်တော်ကိုနိုင်လည်းတချင်းရေးရအောင်တော့ကျွန်တော်အပြင်မှာကျွန်တော်မိသားစုနဲ့နေတယ်ကျွန်တော်မျိုးသမီးနဲ့ကျွန်တော်နေတဲ့အချိန်နဲ့ကျွန်တော်တချင်းရေးတဲ့ style နဲ့ကျွန်တော်စင်ပေါ်မှာကျွန်တော်နေတဲ့ပုံစံလေးကလည်းမတူဘူးပါပြန်ပါကိုကြိုက်တဲ့ဟာကိုကိုလုပ်တဲ့နေရာမှာတော့ဒါကတော့ color လေးတော့နည်းနည်းခွဲထားမှရပြန်ပါဒီအဲ့တော့ကျတော့မိသားစုနဲ့နေတဲ့ပုံစံကတော့တစ်မျိုးပေါ့ဒီဟာကတော့အခုဆိုရင်ဒါပို့ပြီးတော့ဟိုဖြစ်သွားပြီသူက character မျိုးစုံဖြစ်လာပါဖြစ်လာမှာတော့ဒါကိုဖတ်ပြီးတော့ပဲစိတ်ကတော့တွင်းရတာပေါ့အဲ့ပေါ်မှာပဲမူတည်ပြီးတော့ပဲလောက်ဟာတယ်ထင်လားပဲကျွန်တော်တော့အဲ့ဒီဘာရိုက်တာလေခွဲတာလေတော့အားရတယ်ပြင်းတော့မလောက်တော့
ไล่ได้นี่ไล่ไปไม่ไล่ได้นี่ไม่ไล่จู่ว่าจะတော့ကျွန်တော်ခက်ခဲဖြစ်မှာရောဒီမှာရိုက်ရတဲ့လူတွေခက်ခဲဖြစ်မှာဆိုလို့သူ့ကိုအားနာနေမှာဆိုလို့သူကပဲအလိုက်တည်းနဲ့တချို့နေလေးတော့သူမလိုက်တော့ဘူးနေခဲ့လိုက်အဲဒါဆိုဟိုသူလက်တည်ရတယ်တို့ရတာခံရတာဆိုတော့ဒီမှာအော်တော်ကြာသူ့ကြောင့်အကုန်လုံးခက်ခဲဖြစ်နေမှာဆိုလို့သူကအေးစေးလေးတချို့ဟာလေးသူမလိုက်ပဲရှော်ပေးလိုက်ခုနကပြောဆိုပါလေဟိုမိန်းကလေးဆိုတော့ဒါတဝင်းတူတယ်ပြီးတော့ကျွန်တော်ကကြတော့အရင်ကလေးကလည်းသူနဲ့ကကျွန်တော်ကတချင်းဆိုတဲ့ဘက်ကလာတာဆိုတော့ရှင်းတယ်ဗျာဒီမှာအခုကြတော့ဒါလူတွေများသွားပြီပြန်ပါဟို group like group ဟိုပို့များသွားပြီလောက်ရတာခံရတာဆိုတော့အဲပြီးတော့ကျွန်တော်သွားခြင်းနဲ့ပုံစံဟိုလက်သူသိတယ်ဗျာအဲ့တော့ကြတော့ကိုယ်နဲ့ live နဲ့ဟာလေးတွေပဲရွေးရိုက်မှာအများနဲ့လည်းရိုက်ဖြစ်မှာပေါ့ဟိုအဲ့လောက်ကြီးတော့ဟိုမဖြစ်ပါဘူးဒါပေမဲ့သူနဲ့တော့တိုင်ပင်ရတာပေါ့ဟိုကျွန်တော်ဘာပဲလုပ်လို့တော့တိုင်ပင်ဖြစ်တယ်သူလည်းဒါကျွန်တော်တို့ကအရင်ကတည်းကပဲဟိုကျွန်တော်ကအလုပ်တစ်ခုကိုနှစ်ယောက်တူပြီးတော့ကျွန်တော်တိုင်ပင်ပြီးတော့စဉ်းစားတာပေါ့လေမိုက်တယ်ထင်ချောက်ဟာချောက်တော့ချောက်ပါပဲဒီလိုပါပဲမတော်လည်းစိတ်ကောက်မှုပါပဲ။ဟုတ်ကဲ့ဟိုဟာကျွန်တော်ပထမဦးဆုံးရိုက်ပြတာဆိုတော့ဘယ်လိုပြောမလဲ။အမရဲ့လိုအပ်ချက်တွေတော့ကျွန်တော်အများကြီးရှိရထင်တာပဲ။ဟုတ်ကဲ့ရှိမှာပါ။ထင်တာပဲတော့ဟိုလိုအပ်ချက်တွေတော့အများကြီးရှိတာပဲ။ပြရပါ။အဲ့တော့ကြည့်ပြီးတော့ကိုယ့်ဟာကိုစင်ကျင်ရမှာပါပြရပါ။ဘာတွေလိုလဲ။ပြရပါ။ဘာတွေ over ပြသွားတယ်ပြရပါ။ဘာတွေမှုမပါဘူးလဲ။စကားပြောတာဘယ်နေရာကြီးတန်းနေလဲ။ဘာညာ။တော်လည်းမကြည့်ရသေးဘူး။ဟုတ်။ဟုတ်ကဲ့။ရမအောင်တော့ကားလည်းပြည့်တဲ့အတွက်ကျွန်တော်အကောင်းဆုံးတော့ကြိုးစားထားပါတယ်အကောင်းဆုံးနဲ့အဆင်ပြေကြည့်ပါအဆင်မပြေလည်းမကြည့်ပါနဲ့ခင်ဗျာအားလုံးကျေးဇူးများတင်ပါ